ရန်ကုန်မှာလည်းပဲကျွန်မလူသားဆန်းအရှင်းမျိုးကိုတခြားမြင့်တင်ပါမယ်မြင့်တင်တဲ့အခါလဲတကယ် focus group တွေလူငယ်တွေကို focus group တွေထားရှိပြီးတော့ဒီဟိုမှာလူငယ်တယောက်ကနေပြီးတော့တရုတ်ရေးရကျွမ်းကျင်ဟိုသူတို့လှုပ်ချင်တယ်ဆိုလို့ရှိရင်ကျွန်မရခိုင်တိုင်းသားရဲ့ဝန်ကြီးတယောက်အနေနဲ့အကောင်းဆုံးပတ်ပို့သွားမယ်ဒီရန်ကုန်ကပဲကျွန်မတို့ရခိုင်ပြည်နယ်ရဲ့ federal တိဆောက်ရေးမှာလိုအပ်လာမယ်လူငယ်လူသားဆန်းအရှင်းမျိုးတွေကိုမွေးထုတ်ပေးဖို့တော့ကျွန်မစိတ်အားထက်သန်လျက်ရှိပါတယ်ရှင့်2010ကလေးကမျှော်မှန်းထားတဲ့ဒီအခိုင်တိုင်းသားရေးရဝန်ကြီးပေါ်မှာမျှော်မှန်းထားတဲ့မျှော်လင့်ချက်တွေရှိတယ်။အဲ့ဒါလူငယ်တွေဘလောက်ထိဒုက္ခရောက်တယ်ဟိုတင်ကြောင်းမို့လုပ်တဲ့အခါမှာအချိန်ကအဆောင်မရှိဘူး။ဒါကြောင့်ကျွန်တော်တို့လက်ဖက်ဆိုင်တွေမှာဆွေးနွေးကြရတယ်၊ coffee ဆိုင်တွေမှာဆွေးနွေးကြရတယ်။အဲဒီလိုမျိုးကနေပြီးတော့ကင်းလို့ဖို့ရကျွန်တော်တို့ကဒီရခိုင် youth center တခုတည်ထောင်ဖို့လို့ကျွန်တော်ဝန်ကြီးကိုပြောခဲ့တယ်။ဒါပေမဲ့ဆယ်နှစ်ကြာသွားတဲ့နောက်ပိုင်းမှာဒါတွေမရလာဘူး။ဆိုတော့ကိုတိုင်းအဲကျွန်မတို့ဝင်ကြီးဖြစ်လာလို့ရှင်ဒီလူငယ်တွေမကောက်ပေါ့နော်ရခိုင်လူထုအတွက်ရခိုင် community center အဲ့ဒါကိုဖြစ်ပေါ်လာဘူးတဲ့ကျွန်မမြို့သားလွတ်တော်မှာမေးဖို့မေးခဲ့တာရှိပါတယ်အဲဆောင်ရွက်နေတယ်ဆိုပြီးတော့လည်းဒုဝင်ကြီးအဲ့ဒါဖြေခဲ့ပါတယ်ဆိုတော့ဒါကိုဆက်လက်လုပ်ဖို့ကျွန်မကတိကိုပေးပါတယ်နောက်ခုကဒီရန်ကုန်ရောက်ရခိုင်ပြည်သူတွေဟာနေပြီးတော့ဒီဥပဒေအကာအကွယ်ပေါ့နော်ဟိုသူ့လိုအပ်တယ်လို့ကျွန်မကိုပြောပါတယ်ဘာဖြစ်လို့ဆိုတော့ကျွန်မဒီရွေးကောက်ပွဲအတွက်သွားတဲ့အခါမှာပြည်သူလိုအပ်ချက်ကိုလည်းကျွန်မနားထောင်ပါတယ်ကျွန်မကြီးပဲပြောတာကျွန်မမလုပ်ပါဘူးကျွန်မဘက်ကမူဝါဒတွေချပြတယ်ကျွန်မနိုင်ငံရေးအယူအဆနိုင်ငံရေးခံယူချက်တွေပြောပြတယ်ကျွန်မရဲ့ရည်မှန်းချက်တွေကျွန်မရဲ့အိမ်မက်တွေရခိုင်ပြည်သူပေါ်မှာထားတဲ့အိမ်မက်တွေကျွန်မပြောပြတယ်သူတို့စီကလည်းကျွန်မနားထောင်အဲ့ခါကြရင်သူတို့စီကဒီတခုခုပေါ့နော်ညာကြီးသကောင်တခိုင်လေးတနေရာမှာတခုဖြစ်ပြီဆိုလို့ရှိရင်အကာအကွယ်အားနည်းတယ်လို့ရှိရင်ဒီကိုဗစ်နဲ့ပတ်သက်လို့ဒီစစ်တီမင်းဆောင်တွေနဲ့ပတ်သက်လို့ခွဲခြားဆက်ဆံတာတွေသူတို့ကြုံရတဲ့အခါမှာနေပြီးဒါတွေရှိရမမမမပြောဖို့လိုအပ်တယ်အဲနောက်တစ်ခုကမျက်ပုံတွေနဲ့ပတ်သက်လို့ပြီးလို့ထောက်ခံစာတွေနဲ့ပတ်သက်လို့ဒီလိုမျိုးပြောလာတဲ့ခါကျအဲ့ပုံမှာနေပြီးခြုံငုံပြီးတော့ကျွန်မကဒီရခိုင်ပြည်သူများရဲ့တောင်းဆိုချက်အရာဒီဥတွေထောက်ကူပြုဖွဲ့တစ်ခွဲအလုံးမဲ့ဆိုပြီးတော့ကျွန်မဆုံးဖြတ်ခဲ့တာရှိပါတယ်နိုင်ငံကြီးတွေမှာသူတို့တွေကကျွန်မကိုဆက်ပြီးရှိနေစေခြင်းနဲ့ပြည်သူကိုနေပြီးတော့ကိုစားပြုစေခြင်းအတွက်ကြောင့်မလို့ဒီနေရာကိုရွေးချယ်ခဲ့ကြတယ်မဲပေးခဲ့ကြတယ်လို့လည်းကျွန်မယုံကြည်ပါတယ်ဒါကြောင့်မလို့လည်းဟိုမဲအများဆုံးရနေတဲ့ကြောင့်မလို့လည်းကျွန်မရဲ့ပြည်သူကိုယေရှုအထူးတင်ရှိသလိုဒီကျွန်မပေးထားတဲ့ခတိကိုကိုလည်း၅နှစ်တာအတော်အတွင်းမှာကိုစားညံဆက်ရှိတယ်များကျူပန်းဖို့အတွက်ကျွန်မကြိုတင်ပြင်ဆင်ပါမယ်မဟာဗျူဟာချပြီးတော့မှရန်ကုန်ရောက်နေကြတဲ့ဟိုတက်သိပညာရှင်တွေပါတယ်ပြီးလို့ရှိရင်လူမှုအဖွဲ့အစည်းတွေပါမယ်နောက်အရက်ဖက်အဖွဲ့အစည်းတွေအကုန်လုံးပူးပေါင်းပြီးတော့လုပ်မှာပါဘာဖြစ်လို့ဆိုတော့ကျမကနေပြီးတတိပုဂ္ဂလကိုယ်စားလှယ်ဖြစ်တဲ့အခါမှာကျမရဲ့အာကိုရာကျမရဲ့နေပြီးတော့ဒီပူပေါင်းဆောင်ရွက်ဖို့ရာကပြည်သူအားရခိုင်ပြည်သူများရဲ့အားပါပဲရှင်ဟုတ်ရခိုင်ကနေရောက်ရှိနေကြတဲ့တခြားတိုင်းရင်းသားမလို့တို့ခမေတက်တိုင်းနဲ့မရမာကြီးကမန်အဆရှိတဲ့သူတို့တွေတပပူပေါင်းဆောင်ရွက်ဖို့လေဒီဂတိကဝတ်တွေကပို့ပြီးတော့ခိုင်မာလာခဲ့တယ်ပေါ့နော်ဒါကြောင့်မလို့လဲဒါဒီကျမရဲ့ဂတိကဝတ်ကြောင့်မလို့ဖြစ်နိုင်တယ်လို့ကျမပြီးခဲ့တဲ့၅နှစ်ကလုပ်ခဲ့တဲ့အလုံးလောက်တာမို့လို့လေပြည်သူတွေကဒီလိုမျိုးဟိုကျွန်မမေးပေးခဲ့တာဖြစ်နိုင်ပါတယ်တနိုင်ငံလုံးအဖြစ်အနိုင်ရတဲ့ပါတီကြီးရခိုင်ပြည်နယ်မှာလည်းတနိုင်ငံလုံးအဖြစ်တပြည်နယ်လုံးအဖြစ်အနိုင်ရတဲ့ပါတီကြီးနဲ့တခြားဒီတယောက်ချင်းအားကောင်းတဲ့သူတွေကြားထဲမှာမဲအပြတ်သက်အနိုင်ရတာကကျွန်မမှနေပြီးတော့နိုင်ငံအတွက်ရခိုင်ပြည်သူအတွက်ပေါ့နော်ကျွန်မဒီပြက်ပြက်သားသားရှင်းရှင်းလင်းလင်းမူဝါဒထားရှိပါတယ်အဲ့ဒီမူဝါဒတွေကိုပြည်သူကိုဟိုကျွန်မတင်ပြနိုင်ခဲ့တယ်လို့ပဲကျွန်မယုံကြည်တယ်အဲ့ဒီရမှနေပြီးကျွန်မဒီရန်ကုန်မှာရှိကြတဲ့လူငယ်တွေအတွက်ဒီရခိုင်စင်တာတခုပေါ့နော်ထူထောင်ဖို့ဆိုတာပါတယ်အဲပြီးလို့ရှိရင်ဥပဒေအရအကောက်ွယ်ဆိုတာပါတယ်အမျိုးသမီးများအတွက်နေပြီးတော့လုပ်ငန်းခွင်မာရောသူတို့ဘဝတိုးတက်ဖို့ရတယ်ပါတယ်တိုင်းလာရဝန်ကြီးများဒီခြေခံဆောက်အောင်လွဲ့ပြင်ဆင်တဲ့ခါမှာပြီးခဲ့တဲ့တုန်းက9နှစ်တာမှနေပြီးတော့ပြင်တိုင်းသားရဝန်ကြီးဒါတွေကိုလှုပ်ဆောင်နိုင်ခဲ့တာကျွန်တော်တို့တွေ့ရပါတယ်။ဒါဆိုလို့ရှိရင်ကျွန်တော်တို့ရခိုင်တိုင်းရင်းသားတွေဒါကိုလှုပ်ဆောင်ပိုင်ခွင့်ရှိရပါမယ်။ဒါကကျွန်တော်တို့ရဲ့ဒီတိုင်းရင်းသားအခွင့်အရေးကောက်ွယ်တဲ့ဥပဒေမှလည်းကျွန်တော်တို့ပါပါတယ်။ဒါကြောင့်ဒီနေရာကနေပြီးတော့ဒီအမျိုးသမီးတွေများရဲ့ life skill ကိုမြင့်တအောင်အမျိုးသမီးစွမ်းရည်မြင့်တင်နှန်းတွေကတဆင့်ကျွန်တော်တို့လုပ်ငန်းခွင့်အကျိုးဆိုလို့ရှိရင်ကျွန်တော်တို့ဘာတွေလုပ်ပေးနိုင်မလဲ။လုပ်ငန်းခွင့်ထဲမှာမှသူတို့ဘာတိုးတက်ဘာတွေလုပ်ပေးနိုင်မလဲ။အလုပ်သမားဆိုလို့ရှိရင်သူတို့ဥပဒေကိုဘယ်လောက်သိရှိထားပြီးလဲဒီဥပဒေနဲ့ပတ်သက်လို့တင်နှန်းတွေပါမယ်။ပြီးလို့ရှိရင်သူတို့သိရှိထားပြီးဆိုလို့ရှိရင်ကျင့်သုံးမဲ့အခြေအနေတွေပါမယ်တကယ်လို့အကာအကွယ်ပေးရမယ်ဆိုလို့ရှိရင်တော့ကျမတို့ရဲ့ဒီဥပဒေအကာအကွယ်ပေးတဲ့အဖွဲ့ကိုကျမဖွဲ့သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီအမျိုးသမီးများဘဝမြင့်တင်ဖို့ရာသူရဲ့ဒီ life skill ကိုမြင့်ဖို့ဆိုလို့ရှိရင်သူတို့ capacity ထည့်ရပါမယ် skill work ကဖြစ်အောင်ဘယ်လိုလုပ်မလဲသူတို့လုပ်ငန်းဝင်ထဲမှာလုပ်မယ်အပြင်မှာ knowledge ရမယ်ပေါ့ဒါကပေါင်းစပ်ပြီးတော့မှသူတို့ရဲ့ဒီတစ်ဆင့်မီတစ်ဆင့်တိုးတက်သွားအောင်ကျွန်မဆောင်ရွက်သွားဖို့ရှိပါတယ်ကျွန်မဥပမာတစ်ခုပေးခဲ့ရတာရှိပါတယ်အဆက်ရုံမှာမျိုးသမီးငယ်လေးတွေဒီအထည်ချုပ်တွေမှာလောက်ကြပြီဆိုလို့ရှိရင်သူတို့တစ်ပါးသားပဲတက်ပါမယ်တကယ်လို့သူတို့ကနေပြီးတော့ဒီဆက်ရုံမှာနေပြီးတော့ရေရှည်လှုပ်ဖို့ထဲသူတို့ဘဝတွေသူတို့ခြေရောက်ဖို့သူတို့ရက်တီတော့မယ်ဆိုလို့ရှိရင်
အဲဒီကျွန်တော်တို့ဆက်ဆုံမယ်ပေါ့နော်ဆက်ဆိုင်ပါတယ်ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အဲဒီရခိုင်စင်တာကနေပြီးတော့တင်နန်းနေပေးမှာပဲအဲဒီရခိုင်အဝတ်ချုပ်တဲ့သူတွေဒီဆက်ဆရာမတွေအများရှိကြတယ်သူတို့တွေကတစင်ကျွန်တော်တို့တင်နန်းပေးမယ်ဆိုလို့ရှိရင်သူတို့ဒါမှနေပြီးတော့သူဆက်ယုံမှာလုပ်တဲ့အရှင်းကြီးတွေရသွားမယ်ပေးရမှသူဆက်ဆံဖွင့်နိုင်မယ်ဆိုလို့ရှိရင်သူတို့ကကိုယ်ပိုင်လုပ်ငန်းတစ်ခုဖြစ်သွားမယ်ဒါကြောင့်မလို့ဒါဒီနေပြီးတော့သူတို့တွေအမျိုးသမီးဘဝမြင့်တင်ရေးမှာပါမယ်ဆိုပြီးတော့ကျွန်မဥပမာပေးပြီးတော့မှဒီကျွန်မအမျိုးသမီးငယ်လေးများနဲ့တွေ့ဆုံတဲ့အခါမှာအဲ့အချက်လက်ကျွန်မရဲ့အဲဒီလိုမျိုးလှုပ်ဆောင်သွားမယ်ဆိုတာကိုသူတို့မျှဝေပါတယ်ရှင်ဟုတ်ဒီရခိုင်ပြည်သူလူထုပြီးလို့ရှင်ရခိုင်ရပ်ဖွဲ့အဖွဲ့အစည်းများရခိုင်ပြည်နယ်ကရန်ကုန်ရောက်နေကြတဲ့တက်သည့်ပညာရှင်တွေပြီးလို့ရှင်ဥပဒေပညာရှင်တွေဒန္တပေါင်းဆောင်ကပုံကိုယ်တွေနဲ့ကျွန်မနှင်းနှောပြီးလို့ရှင်ဒီဒီတာဝန်ကိုပုံစံညံစက်ရှိသမျှပြည်သူအလုပ်ကျွေးပြုသွားမှာဖြစ်ပါတယ်။ဒါကြောင့်မလို့နေပြီးတော့ကျွန်မတို့ပြည်သူတွေနဲ့ကျွန်မနဲ့အတူတူ၅နှစ်တာကိုအတူတူဖြတ်သန်းကြပါမယ်။မဲပေးခဲ့ကြတဲ့ပုံကိုယ်တွေအားလုံးကိုလည်းကျေးဇူးတင်ပါကြောင်းနဲ့အဲရန်ကုန်မှာရှိနေကြတဲ့ရခိုင်ပြည်သူလူထုရဲ့ကောင်းကျိုးတာမကရခိုင်ပြည်နယ်အတွက်ပါနေပြီးတော့ကောင်းကျိုးတွေကိုဆောင်ကျဉ်သွားမှာပါလို့ကျွန်မရဲ့ပြည်သူတွေကိုပြောချင်ပါတယ်ရှင်။